တိုင်းရင်းသားလက်နက်ကိုင်နဲ့တော်လှန်ရေးတပ်ဖွဲ့တွေအခုတစ်ပတ်အတွင်းထိန်းချုပ်ထားနိုင်တဲ့မြို့တွေကတော့ချင်းပြည်နယ်တွန်းဆန်နဲ့ကြီးခါမြို့ရခိုင်ပြည်နယ်ကဘူးတီတောင်မြို့တို့ဖြစ်ပါတယ်အကြံဖက်စစ်ကောင်စီတပ်စခန်းအများဆုံးတိမ့်ပိုက်ခံရတာကတော့ရခိုင်ပြည်နယ်ဖြစ်ပြီးဒုတိယအများဆုံးကတော့ကချင်ပြည်နယ်ကတပ်စခန်းတွေတိမ့်ပိုက်ခံရတာလို့ဆိုပါတယ်မြို့သုံးမြို့နဲ့တပ်စခန်းဆက်တစ်ခုကိုမေလ18ရက်ကနေ24ရက်အထိတပတ်အတွင်းမှာပဲအကြံဖက်စစ်ကောင်စီကလက်လွတ်ဆုံးရှုံးခဲ့ရပြီးအဲ့ဒီနေရာတွေမှာတိုင်းရင်းသားလက်နက်ကိုင်နဲ့တော်လှန်ရေးတပ်ဖွဲ့တွေကတိမ့်ပိုက်ထားနိုင်ပြီလို့ဗမာရေးရာနဲ့ပရိပခလေးလာရေးအဖွဲ့ကမေလ28ရက်မှာထုတ်ပြန်ပါတယ်ဒီတစ်ပတ်အတွင်းနိုင်ငံတော်မှာတိုက်ပွဲအကြိမ်တရာကျော်ဖြစ်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်ကကချင်ရခိုင်ချင်းနဲ့နောက်ထပ်ဒေသ၅ခုမှာလေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြပါတယ်မြို့သိမ်းတိုက်ပွဲတွေအပါအဝင်တပ်စခန်းတွေသိမ်းဆီးခံရတာနဲ့ပတ်သက်လို့အကြမ်းဖက်စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ပြောဆိုလာတာမတွေ့ရသေးပါဘူးနှစ်ဖက်တိုက်ပွဲတွေပြင်းထန်လာတာနဲ့အမျှအရက်သားတက်ဖြက်ခံရမှုတွေလည်းတိုးလာနေပြီးဒီတစ်ပတ်အတွင်းမှာပဲကလေးငယ်၄ဦးအပါအဝင်အရက်သား46ဦးသေဆုံးခဲ့တယ်လို့ဗမာရေးရာနဲ့ပရိပခလေးလာရေးအဖွဲ့ကပြောထားပါတယ်ဒါဟာမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေများပြားလာတာဖြစ်ပြီးရခိုင်ချင်းနဲ့ကချင်ပြည်တွေမှာပိုပြီးအားကောင်းလာတယ်လို့လည်းဗမာရေးရာနဲ့ပရိပခလေးလာရေးအဖွဲ့ကပြောပါတယ်။နိုင်ငံရေးလေးလာသုံးသက်သူဦးတန်းစိုးနိုင်ကတော့မြို့တွေနဲ့စခန်းသိမ်းတိုက်ပွဲတွေအချိန်ကောင်းလာတာနဲ့အမျှတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေရဲ့ပြည်내အလိုက်သိမ်းပိုက်မှုတွေကအပြီးတိုင်ဆောင်ရွက်မဲ့အခြေအနေရှိတယ်လို့သိရသည်။ကချင်လွတ်လပ်ရေးတပ်မတော်အနေနဲ့မြစ်ကြီးနားနဲ့ဗမော်ကိုဝိုင်းပတ်ထားတယ်ရခိုင်မှာလဲစစ်တွေနဲ့အန်းကိုအပီးတိုင်သိမ့်ပိုက်မလားဆိုတာစောင့်ကြည့်ရမှာပါဒါပေမဲ့ရခိုင်တိုက်ပွဲတွေကတန်ရွဲအထိရောက်နေတဲ့အတွက်ပြည်နယ်လွတ်မြောက်ရေးအတွက်ပြီးစည်းကံဒီအခြေအနေရောက်ပြီလို့မျှော်လင့်ရပါတယ်ဟာဘုံမြို့အတွင်းရှိအကျန်းဖက်စစ်ကောင်စီ၏တပ်စခန်းကြီးစခန်းငယ်စုစုပေါင်းနှစ်ဆက်ခန်းနှင့်မြို့ရင်းအခြေစိုက်တဲ့ရင်နှစ်ကိုတိုက်ခိုက်သိမ်းပိုက်ကမြို့ကိုထိန်းချုပ်ထားနိုင်ပြီဖြစ်ပြီးဖြစ်သလိုအကျန်းဖက်စစ်ကောင်စီအတွက်အရေးပါသည့်စခန်းများထဲမှခြေမြန်တဲ့ရင်ခမရ340ခမရ341နှင့်ယူဟာစခန်းကုန်းများကိုလည်းတော်လန်ရေးအင်အားစုများကအဖက်ဖက်မှပိတ်ဆို့ထားဆဲဖြစ်သည်ဟုဒုတိယဗိုလ်မှူးကြီးစောကလေတို့ကယခုလိုပြောသည်ကရင်မျိုးသားအစည်းအရုံးတက်မဟာငားနေမြေဖာပုံမြို့တွင်ကြံရှိသည့်အကျန်းဖက်စစ်ကောင်စီယူဟာကုန်းစခန်းအပါဝင်အရေးပါသည့်စခန်းများကိုဆက်လက်ပိတ်ဆို့ထားဆဲဖြစ်ကြောင်းတက်မဟာငားပြောခွင့်ရဒုတိယဗိုလ်မှူးကြီးစောကလေတို့ကပြောသည်ဟာဘုံမြို့ပေါ်တွင်ပိတ်မိနေသည့်အရက်သားပြည်သူ3000နီးပါးနှင့်မြို့အနီးကျေးရွာအုပ်စု4အုပ်စုမှဒေသခံပြည်သူများမှအကြမ်းဖက်စစ်ကောင်စီတပ်၏လေယာဉ်များမကြာခဏပြန်ဝဲနေသည့်အတွက်ကြောင့်ကျေးရွာအတွင်းမနေရဲဘဲရှောင်နေရပြီးထွက်ပြေးတန်းရှောင်ပိတ်မိနေသူရှိကြောင်း KNU မူတော်ခရိုင်၏ပြုစုထားသောစာရင်းအရသိရသည်ကမမောင်းနှင့်ဟာဘုံမြို့ကြားတွင်အကျန်းဖက်စစ်ကောင်စီတပ်စခန်းပေါင်း10ကျော်ရှိကတပ်စခန်းချို့မှနှစ်ပေါင်းတန်ကြာအခိုင်အမာတည်ဆောက်ထားပြီးခေတ်အဆက်ဆက်တွင်ဒေသခံပြည်သူလူထုများကိုဖိနှိပ်မှုများလုပ်ဆောင်သောကြောင့်အကျန်းဖက်စစ်အာဏာမသိမ်းခင်ကတည်းကနေမြေတွင်းရှိတပ်စခန်းများထွက်ခွာပေးရန်ဒေသခံလူထုများမကြာခဏဆန္ဒပြတောင်းဆိုမှုများလုပ်ဆောင်ခဲ့သေးသည်။လက်ရှိမှာအကျန်းဖက်စစ်ကောင်စီစခန်းတွေကသူတို့ရဲ့လှုပ်ရှားမှုကတော့ဟာဘုံမြို့နဲ့အနီးအနားတွေကိုလေရင်နဲ့လာကျဲတယ်။ကြံနေသေးတဲ့စခန်းတွေကိုလည်းပိတ်ဆို့မှုတွေရိတ်ခါဖြတ်တောက်မှုတွေလုပ်နေပါတယ်။တိမ့်ပိုက်ထားတဲ့တပ်စခန်းတွေကိုလည်းအကျန်းဖက်စစ်ကောင်စီတပ်ကပြန်ရယူဖို့ကြိုးစားပေမဲ့နေမြေနေထားတွေပိတ်ဆို့မှုတွေသူတို့ခံရနေရတော့ပြန်ရဖို့သူတို့ဘက်ကခက်ခဲနေတယ်။KNU တပ်မဟာငားနယ်မြေတွင်ဟာဘုံမြို့ပေါ်စခန်းသိမ်းတိုက်ပွဲများကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ကဦးဆောင်ပြီးပြည်သူ့ကာကွယ်ရေးတပ်မတော်နှင့်မမာပြည်သူ့လွတ်မြောက်ရေးတို့ပါဝင်၍ပူးပေါင်းတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်သည်ကော့ကရိတ်မြို့နယ်ကျုံတိုးမြို့တွင်နှင့်ကြိုက်မယောမြို့နယ်တို့တွင်တော်လန်ရေးတပ်များကလုံခြုံရေးအတွက်ရှောင်းတခင်စစ်ဆေးရေးလှုပ်ဆောင်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ကျုံတိုးမြို့တွင်တော်လန်ရေးတပ်များကလုံခြုံရေးအတွက်ရှောင်းတခင်စစ်ဆေးရေးလှုပ်ဆောင်ကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်ဂရုံးစစ်ကြောင်းကသတင်းထုတ်ပြန်သည်
ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းအမှတ်နှစ်စစ်ဒေသ KNU တပ်မဟာ6ဒူးပလာယာခရိုင်ကရင်အမျိုးသားကာကွယ်ရေးတပ်ရင်း6ပူးပေါင်းမဟာမိတ်တပ်ဖွဲ့များကကျုံတိုးမြို့အတွင်ပြည်သူလူထုလုံခြုံရေးအတွက်ရှောင်းတခင်စစ်ဆေးမှုများပြုလှုပ်ဆောင်ရွက်ခဲ့ကြောင်းသိရှိရသည်။အလားတူမေလ26ရက်နေ့တွင်လည်းမွန်ပြည်နယ်ကြိုက်မယောမြို့နယ်အတွင်ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းအမှတ်နှစ်စစ်ဒေသခွဲ3ကုလုံးစစ်ကြောင်းနှင့်မွန်ပြည်လူမျိုးရေးပူးပေါင်းမဟာမိတ်တပ်ဖွဲ့များကကြိုက်မယောမြို့နယ်အတွင်ပြည်သူလူထုလုံခြုံရေးအတွက်ရှောင်းတခင်စစ်ဆေးမှုများပြုလုပ်ခဲ့ကြောင်းသိရှိရသည်။တနင်္လာရီတိုင်းတိန်တော်ရွာကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးများဖြင့်ပစ်ခတ်နေ၍ရွာလုံးကျွတ်တိန်းရှောင်နေရပြီးနေအိမ်များထိခိုက်ပျက်စီးမှုရှိကြောင်းဒေသပြည်သူများကမီဒီယာသို့ပြောဆိုသည်။ထိုင်းနယ်စပ်ဖြစ်တဲ့ကရင်ပြည်နယ်ဖျားသုံးစုမြို့မှာကြားဖြတ်လုပ်ကင်သူတရုတ်နိုင်ငံသားအများပြားပြောင်းရွှေ့နေထိုင်လာပြီးနောက်တရားမဝင်လောင်းကစားလုပ်ငန်းတွေပေါ်များလာတယ်လို့မြို့ခံတွေကပြောပါတယ်။ပြီးခဲ့တဲ့ရက်နေ့ကစပြီးမြောက်ရီဘက်မှာရှိတဲ့ကြားဖြတ်လို့ခေါ်တဲ့တရုတ်အွန်လိုင်းငွေလိမ်ကိုင်းတွေမှာလုပ်ကင်နေတဲ့နိုင်ငံသားတွေကို၅လအတွင်းထွက်ခွာကြဖို့ကရင်နယ်ခြားစောင့်တက်ဖြစ်တဲ့ကရင်မျိုးသားတပ်မတော်ကထုတ်ပြန်ထားပါတယ်။အဲဒီနောက်ပိုင်းတရုတ်နိုင်ငံသားတွေဟာဖျားသုံးစုအခြေစိုက်လှုပ်ရှားနေတဲ့ဒီမိုကရေစီကြိုးပြုကရင်တက်မတော်နဲ့ကရင်နယ်ခြားစောင့်တက်အပါအဝင်လက်နက်ကင်တွေရဲ့အကူအညီဖြင့်တဖြည်းဖြည်းပြောင်းရွှေ့လာကြတာဖြစ်ပါတယ်။ထောင်ထဲချီတဲ့တရုတ်နိုင်ငံသားတွေဟာတဲခိုခန်းတွေနဲ့မြို့ရဲကအိမ်တွေကိုဈေးကောင်းပေးပြီးငှားရဲနေထိုင်နေကြသလိုတရားမဝင်လောင်းကစားလုပ်ငန်းဖြစ်တဲ့ကာစီနိုလောင်းကစားဝိုင်းတွေအများပြားပေါ်ထွက်လာတာဖြစ်ပါတယ်။ဖျားသုံးစုမျိုးအမှတ်လေးရက်ွက်ရှိမျိုးချစ်ကိတ်ကနေစပြီးတိုင်တရာကျောင်းအရှိတ်ချမ်းတကြောလုံးမှာရှိတဲ့အိမ်တိုင်းလိုလိုမှာကာစီနိုလောင်းကစားဝိုင်းတွေလုပ်ကိုင်နေကြတယ်လို့သိရပါတယ်။ဖျားသုံးစုမျိုးမှာရှိတဲ့တရားမဝင်ကာစီနိုလောင်းကစားလုပ်ငန်းလုပ်ကိုင်သူတွေဟာဒီမိုကရေစီအကျိုးပြုကရင်တက်မတော်နဲ့လက်နက်ကင်အဖွဲ့တွေကိုလားစင်ကြီးပေးဆောင်ထားပြီးနေချားဆောင်တဲ့လောင်းကစားလုပ်ငန်းတွေရဲ့လုံခြုံရေးကိုတာဝန်ယူထားတာဖြစ်ပါတယ်။အခုပြောင်းရွှေ့လာကြတဲ့တရုတ်နိုင်ငံသားတွေဟာမြောက်ရီမြို့တောင်ရီမြစ်ဘေးကငွေလိမ်ကိုင်းနဲ့ကာစီနိုလောင်းကစားရုံလုပ်ငန်းလုပ်ကိုင်နေတဲ့တရုတ်နိုင်ငံသားတွေဖြစ်တယ်လို့မြို့ခံတွေရဲ့ပြောပြချက်အရသိရပါတယ်။ရှမ်းမြောက်မှာစတင်ခဲ့တဲ့2028စစ်စင်ရေးအပြီးကြားဖြတ်လို့ခေါ်တဲ့အွန်လိုင်းငွေလိမ်လုပ်ငန်းတွေကိုညီနောင်မဟာမိတ်၃ဖွဲ့ကနှိမ်နင်းခဲ့ပေမဲ့မြန်မာပြည်တောင်ပိုင်းဖြစ်တဲ့ကရင်ပြည်နယ်မှာတော့ကြားဖြတ်နဲ့ကာစီနိုလောင်းကစားလုပ်ငန်းတွေတစတစကြီးထွားနေတာဖြစ်ပါတယ်။အမည်မဖော်လိုတဲ့ဖျားသုံးစုမျိုးခံတအူးကတရုတ်ပြည်ရောက်ရှိလာပြီးနောက်မြို့ရင်းလောင်းကစားဝိုင်းတွေပေါ်များလာသလိုလောင်းကစားရုံအစ်စ်တွေတိစောက်တာတွေရှိနေတယ်လို့ပြောပါတယ်။ဒါအပြင်တရုတ်နိုင်ငံသားတွေဟာလက်နက်ကင်တပ်ဖွဲ့တွေရဲ့အကူအညီဖြင့်ဓမ္မဂီရီတောင်ချေရင်းမှာရှိတဲ့မြေကွက်တွေကိုဈေးကောင်းပေးဝယ်ယူနေပြီးတရုတ်တန်လျာအသစ်ဆောက်လုပ်ဖို့ပြင်ဆင်တာတွေရှိတယ်လို့သူကဆက်ပြောပါတယ်။အခုနှစ်ဆန်းပိုင်းလောက်ကဒီမိုကရေစီအကျိုးပြုကရင်တပ်မတော်ရဲ့လက်အောက်ခံအဖွဲ့တရုတ်တန်လျာအသစ်တခုဆောက်လုပ်နေတာဖြစ်ပါတယ်။လက်ရှိဆောက်လုပ်နေတဲ့တရုတ်တန်လျာအဆောက်အဦးဟာကြားဖြန့်ခေါ်အွန်လိုင်းငွေလိမ်လုပ်ငန်းနဲ့ကာစီနိုလောင်းကစားဝိုင်းတွေအတွက်ဆောက်လုပ်နေတာဖြစ်တယ်ဆိုတဲ့ပြောဆိုချက်တွေလည်းရှိနေပါတယ်။ကရင်တိုင်းရင်းသားတွေကအကြမ်းဖက်စစ်ကောင်စီတပ်တွင်ဗိုလ်ချုပ်အဆင့်ဖြင့်နေပြည်တော်တိုင်စစ်ဌာနချုပ်တိုင်းမူတာဝန်ထမ်းဆောင်နေသောဗိုလ်ချုပ်စောတန်းလိုင်အားမကြသေးခင်ရက်ပိုင်းကတိုင်းမူရာထူးမှအနာပေးကအရန်အင်အားသို့ပို့ဆောင်လိုက်ကြောင်းသတင်းရရှိသည်။အာနာမသိန်းခင်ကကံယိုရန်တိုင်စစ်ဌာနချုပ်တိုင်းမူတာဝန်ယူခဲ့သောဗိုလ်ချုပ်စောတန်းလိုင်အား2023ခုနှစ်လယ်ပိုင်းတွင်နေပြည်တော်တိုင်းစစ်ဌာနချုပ်တိုင်းမူအဖြစ်ပြောင်းလဲတာဝန်ပေးခြင်းခံရသည်။နေပြည်တော်သို့စစ်ရုံးချုပ်ပြောင်းပြီးနောက်စစ်ကောင်းဆောင်များသည်သူတို့ယုံကြည်သူများကိုနေပြည်တော်တိုင်းတိုင်းမှုအဖြစ်ခန့်အပ်ခဲ့ကြပြီးနေပြည်တော်စစ်တိုင်းမှုဖြစ်လာသူအများစုမှလည်းနောက်တဆင့်ရာထူးတိုးပေးခံရသူများသည်ကရင်လူမျိုးဗိုလ်ချုပ်စောတန်းလိုင်သည်အရင်အင်အားသို့ရောက်ရှိသွားသည့်အတွက်စစ်ဖက်တွင်နောက်တဆင့်ရာထူးမတိုးတော့သောစစ်ကောင်းဆောင်ကသဘောကျပါကအရက်ဖက်တွင်တာဝန်ပေးနိုင်သေးသည်ဗိုလ်ချုပ်စောတန်းလိုင်သည်စစ်တပ်ကတူအပတ်စဉ်38ကျောင်းစင်တဦးဖြစ်ပြီးကရင်ပြည်နယ်အထက်တန်းကျောင်းတက်ခဲ့သူဖြစ်သည်။ထိုင်းနိုင်ငံအတွင်းတိုက်ခန်းဝယ်ယူသည့်နိုင်ငံခြားသားများတွေကတရုတ်နိုင်ငံသားတွေပြီးရင်မြန်မာနိုင်ငံသားများသည်ဝယ်ယူသည့်ပမာဏအများဆုံးဖြစ်ကဒုတိယနေရာတွင်ရှိနေတယ်ဟုဘန်ကောက်ပို့သတင်းစာကရေးပါတယ်။
2024 ခုနှစ်အတွင်းမှာမြန်မာနိုင်ငံသားများသည်ရုရှားနိုင်ငံသားတွေကိုကြောတက်ပြီးယခုလိုတိုက်ခန်းဝယ်ယူမှုများလာတာဖြစ်တယ်လို့ထိုင်းနိုင်ငံအတွင်းအင်ချန်မြေရောင်းဝယ်ရေးဌာနတစ်ခုကကြေညာသတင်းရေးသားထားပါတယ်။မြန်မာနိုင်ငံသားတွေတိုက်ခန်းဝယ်ယူသည့်နေရာများသည်ဘန်ကောက်ချင်းမိုင်တက်ခရိုင်စသည်တို့ပါဝင်ပြီးဈေးကြီးသည့်ဇိမ်ခံတိုက်ခန်းများလည်းပါဝင်တယ်လို့ဆိုပါတယ်။ဘန်ကောက်မြို့မှာမြန်မာနိုင်ငံသားတွေဝယ်ယူတဲ့တိုက်ခန်း320ကျော်ရှိကဘန်ငွေဘီလီယံတန်း2000ခန့်ရှိသည်ဟုအင်ချန်မြေရောင်းဝယ်ရေးဌာနဖြစ်သည့်ဘန်ကောက်ပို့သတင်းစာကရေးပါတယ်2020ခုနှစ်အကြမ်းဖက်စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံသားတော်တော်များများသည်ထိုင်းနိုင်ငံကိုပြောင်းရွှေ့လာကချမ်းသာသည့်သူများကတိုက်ခန်းဝယ်ယူမှုများလာရာကလွန်ခဲ့သည့်2022ခုနှစ်နောက်ပိုင်းတွင်ထိုင်းမှာတိုက်ခန်းအများဆုံးဝယ်ယူတဲ့နိုင်ငံခြားထိပ်ဆုံး10နိုင်ငံထဲမှာမြန်မာနိုင်ငံကပါဝင်နေတယ်လို့ဆိုပါတယ်